လေးတွေငြိမ်နေခြင်းချိန်တွေပြူတော့မှသူသိတယ်ဝါဆိုရဲ့တိတ်တဲ့ရမိတယ်ဘုံမြတ်တို့ရောက်ရှိကြောင်းကိုကြီးညာကငွေမငွေစားတွေရွာတော့ခွဲဝါဆိုရဲ့တိတ်တဲ့ရမိတယ်တိုင်းရှိခွေမိုင်းတို့ဆိုင်ကမောင်ကြီးချဲမိုးချိန်နဲ့တဲကြတဲ့ဝါဆိုရဲ့မိုးကရင်တုံးကအတန်ရွာနေပြီခွဲလွမ်းနေဝါဆိုရဲ့မိကလေးမိုးစလေးတွေငူနေတယ်ဒုမျက်နှာမိုးစလေးတွေလာစနေဒုချစ်ကိုပြောပြပေးပါဝါဆိုရဲ့မိုးတွေရွာနေပြီခွဲတဲ့ခွာပန်းတွေဝင်းနေခြင်းပန်းစင်ငယ်မှုသူကိုလွမ်းနေဝါဆိုရဲ့တိတ်တဲ့ရမိတယ်ဒုနေအောင်စကားပြောခဲ့ကြတဲ့ခရီးပင်ချေမြေနီရောက်လမ်းကိုရောက်တိုင်းလေဝါဆိုရဲ့တိတ်တဲ့ရမိ